မင်္ဂလာပါရှင်ဒီနေ့ကတော့အိုင်လေးရဲ့ playground ထိပ်လေးပဲဖြစ်ပါတယ်ရှင်ကစားကွင်းနဲ့ရောက်တာနဲ့သူကလှည့်ပတ်ကြည့်ရှုပြီးတော့သူကစားမဲ့စီကိုစားသွားပါပြီလင်းပြန်ဟုတ်တယ်လင်းပြန်ဟင်းချက်ဝါနာပါတဲ့အမိုင်ကိုဟင်းချက်တဲ့နေရာမှာစားပြီးတော့ဟင်းနေချက်နေပါပြီဟင်းချက်စင်အောင်မှာရှိတဲ့အယုတ်လေးတွေကိုလည်းသူကလိုက်ကင်ရေးပြီးတော့ဘာခေါင်းဆိုပြီးတော့ထုတ်ကြည့်နေပါပြီဒိုင်နိုဆောဒိုင်နိုဆောဒီမမယူမယ်အိမ်ဆောင်နေရတဲ့အိမ်ဆောင်နေရဘယ်သူအတွက်လဲတော့မသိဘူးအိမ်ဆောင်နေရတဲ့အိုင်းလေးဟာစားဖက်ရကြိုက်တော့သူကစောင်းစင်ရစောင်းတွေကိုလည်းဟိုလန်ဒီလန်ဖက်ပြီးတော့ဖက်နေပါပြီဖက်ပြီးရဲ့စောင်းတွေကိုပါသူ့နေရာသူပြန်ပြီးတော့နေရာတခြားပြန်ထားခဲ့ပြပါတယ်မားတဲ့အမကြီးအိုင်းလေးပဲဖြစ်ပါတယ်အခါရလိမ်မာလိုက်တာစောင်းတွေတော့သူပြန်သိနေတယ်လိမ်မာလိုက်တာကိုကရေခဲမုတ်စင်လာသွားပြီးတော့ရေခဲမုတ်တွေသွားယူရပါပြီခလေးကပစ္စည်းကိုသူ့ညာသူတိမ့်တက်နေပြီပဲလိမ်မာလိုက်တာမောက်ပြန်ထားပေးဦးလားကဲဒါတော့ဆော့နေတဲ့အမကြီးပဲဖြစ်ပါတယ်ဆော့နေပါပြီကောအိုးလက်ထဲကခွက်ထဲကိုထည့်ပြီးတော့ဆော့နေပါတယ်ကဲကလေးတွေစီးလို့ရတယ်ကလေးရွယ် short တိတ်လည်းရှိတော့အိုင်းလေးအရန်ဆင်ပြေပြီးသူအရန်ချိုက်ပြီးတော့ short ရည်စီးပါတယ်မောပါပြီအိုးအနောက်ဆုံးတာအနောက်ဆုံးတာပုံညာဘယ်သူပုံညာကိုပုံကိုကတော့သူဆောင်ကတော့သူဆောင်ညာလေတမီးရဲ့ချက်ဖွင့်ရုံးပါဟုတ်တယ်ညှိချက်တဲ့စင်မှာဆက်ပြီးတော့အရွက်တွေလီးနေပါပြီအရွက်တွေကိုလီး
အိုးထဲထည့်ပြီးတော့အကုန်လုံးကိုစုပြုံဝေးချက်နေပါတယ် ဒီဗီဒီယိုလေးကတော့အိုင်လေးရဲ့တနေ့တာ playground day လို့ရိုက်ထားတာဖြစ်ပါတယ်ဗီဒီယိုလေးကိုစုံကြည့်ပြီးလို့ကျေးဇူးတင်ပါတယ်